Happy birthday to you. Happy birthday to you. Happy birthday, dear Dmitry. Happy birthday to you. Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. 노따우ฉิงยောက်ပါပြီตัวมะเน่ဆိုလို့ရှင်အခုနို့ဟိုနေ့ညဆို120 cc တောက်တယ်노라เน่အခု노ပြီဆိုလို့ရှင်ตัวဘိုင်းမွားတော့120เน่135တောက်တယ်เฉยี้ย่อไต่လို့ရပြီตัวအခုညဆိုလို့ရှင်ตัว9นาย10นาทีလောက်ခရေရပေါ့เนาะ10นาทีလောက်ခရေရသူ8ဖို့လုပ်တယ်သူ့ကို9นาทีလောက်ဆိုရင်မျက်နှာတစ်တယ်ဒီကိုလုံး body lotion နေလိမ့်နေအဲအဲ့လိုမျိုးလုပ်တယ်ပြီးလို့ရှင်သူ့ကိုအဲညဆိုလို့ရှင်လဲနို့ကို120 135အဝတိုက်တယ်တိုက်ပြီးလို့ရှင်သူကအဲ့ဒါအမေနို့ကိုသူကအိတ်ချင်တဲ့ခါကြလို့ရှင်သူကဆက်ဆို့တယ်ဆို့ပြီးတော့9နာရီခွဲလောက်ဆိုလို့ရှင်သမီးတရသူလုံးဝအိပ်ပြီအိပ်ပြီးညကြလို့ရှင်သူ့ကိုအာဒိုင်ဘာလေးက3ငါလောက်ပဲထလဲတယ်ပြီးရင်ဂျူကြားဂျူကြားသူအမေနို့ဆိုတယ်သူလုံးဝမထဘူးပေါ့နော်အဲ့ပြီးလို့ရှင်မနေ့9နာရီခွဲမှသူတရေတဲ့သူအိပ်တယ်အာကိုနိုင်ခွဲနိုးပြီဆိုသူ့ကိုမျက်နှာတက်ဒိုင်ပါလဲအကုန်လှုပ်ပြီးလို့ရှင်အခုသူ့ကိုနိုးတိုက်တယ်သူနိုးတောက်ချင်ရောက်ပါပြီပြီးလို့ရှင်သူရေချိုးပါမယ်ရေချိုးပြီးလို့ရှင်တော့သူကနေတိုင်းသူ့အယုတ်ကလေးနဲ့သူကစားတယ်အခုတော့ဒါသူနိုးတောက်နေတာပါနေမှလိုက်တယ်သမီးလေးအခုတော့သူနိုးတောက်ပြီးွားပါပြီခုန120 cc ဆိုလို့ရှင်၄ရောင်စားလောက်ဝင်သွားတယ်အဲ့နိုးတောက်ပြီးပြီဆိုသူ့ကိုလေထုတ်တယ်လေထုတ်ပြီးွားလို့ရှင်မနေ့ဆိုလို့ရှင်သူကအဲ့မှာလေဟာလေးတွေ tiny life ကအဲ့အယုတ်ကလေးသူအရန်ကြိုက်တယ်အဲ့သူကစားတယ်နောက်ဒီဘက်ပြီးမှဆင်လေးဆိုလည်းသူအရန်ကြိုက်တယ်ကြိတ်ကြိတ်ကြိတ်ဆင်ဆင်သမီးရေပျော်နေရပျော်နေရအခု3လအောက်ကအရင်တော့ကဟိုဟာအဖြူရဲ့အမဲရဲ့ပဲမြင်တယ်အခုဆိုအနီတို့တခြားအရောင်လေးတွေသူစမြင်လာပြီဆိုတော့ပြီးရင်သူဘေးကအယုတ်ကလေးဆိုသူလှမ်းလှမ်းကြိုက်နေဟဲ့ချောင်းဆိုးနေရလားအဲလေဟဲ့ဘာဖြစ်တာလဲဆော့နေရလားသမီးရေอาปู
ခုမြမအင်းစလဲနေပါပြီသူ့ကိုဓာတ်ပုံအလှရိုက်ဖို့ပါမြမအင်းနဲ့ဒီမှာကြည့်ပါဦးရင်ဘုံအင်းနဲ့ပါဟာတော်တည်ရဲ့တိုင်ပါရှိတယ်မဟုတ်ဘူးတော့လုံးဖြစ်ပြီအပူပူအကြွက်လည်းထိုးနေတယ်ကွာမြမအင်းကြီးနဲ့ကွာမိုက်နေရောအဲ့ဒီမှာထမိန်ပါလို့အော်ထမိန်ပါဝတ်ပါတော်တေးရောက်ပါပြီတော်တေးရောက်ပါပြီအဲ့ဒါချလိုက်တော့ဟုတ်တယ်သမီးလေးရက်တရာပြည့်မွေးနေ့ဒီမှာမိသားစုလာပြီးတော့စားကြတာအာဒီပါဒီမှာ special guest special guest ရောက်ပြီတော်တော်လေးဒီမှာ hello ဦးစေဒီမှာအဲ့အဲ့လေးနဲ့Happy birthday to camera view. Tong tong happy birthday. Tong tong. Yo ni yo ni tong khoe le tong. Tong tong ni happy birthday. Ai ni bi thami le ya. Khu sa le lo au tat me. To Lim restaurant. အင်းလဲပြီးအောင်မယ်ဟာဟာသူညအင်းလဲမဝါမနဲ့အစော်ကြီးနှုတ်ပါနော်အခုလေအားချစ်ချရာလေးပါကြာလို့ဟုတ်နော်
ဟုတ်အေးလို့ဒီလားဒီလားလည်းပါတယ်သူကဟုတ်တယ်ဟိုကြီးပူရေပါဒါတော့ချက်ပဲအေးစစ်စစ်တိုင်း ပါရှိပြန်တိုင်းရမှာမဟုတ်ဘူး။ဟုတ်တယ်လား။ဟုတ်ပါဘူး။အရှင်းပါရ။ဟုတ်လား။အတိုင်းနေတိုင်းပါ။အေးမဟုတ်ဒီလိုပဲလို့ I'm making video. That's a dollar, eh? Kill you, double knee, yay, be all. Double knee, yay, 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 แต่หน้าบ่ล่ะอดรอดเลยเฮ้ตู้ไม่ตู้ไม่อยากอยู่อ่ะอ๋อไม่อยากอยู่ตามมาไม่อยากอยู่ตามมาไปได้ไปมีเอามาปูไล่บ่ล่ะคลีบ่ป่าโอ้เป็นนั่นแหละก็วิดีโอใหญ่ Happy birthday to you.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 
ကျွန်တော်တို့မြန်မာဆွေကိုအကုန်လုံးပြပါစေမတော်နဲ့ပြပါစေကျွန်မွေးနေ့မှာကျွမ်းရှင်ပါစေနောက်ထပ်မွေးနေ့ပေါ်များစွာလည်းပြပြမင်းနဲ့လူတိုင်းတရားနိုင်ပါစေကဲဘာသာရေးကြောင့်ဒီဘက်ဒီပါတမုံကြီးဘွားမှာလူကြီးများလူတိုင်းအောင်မြင်ပါစေစိတ်ထဲမှာစိတ်ချမ်းသာကိုကျဲမှာဆိုတာနဲ့တဘွားလူနေနိုင်ပါစေ แฮปปี้เบิร์ธเดย์วะตะมงนี่บัวมาลูกเมียลูกได้อ่อมมาสิสิแท้ว่าสิฉันตากูแจ้มาซะเนี่ยตะบัวลูกนี่ไหนมาสิอ่าแฮปปี้เบิร์ธเดย์วะตะมงนี่บัวมาลูกเมียลูกได้อ่อมมาสิสิแท้ว่าสิฉันเนี่ยบ่เนาะดีมันนาบายใส่ในใส่ยาลูกนี่เนี่ยเปียวสู่เด้เนี่ยไอ้กงลงบ่เนาะมามาจิจิอ่ะกงตาวินพี่เต็มมั้ยกูปုံซ้าบ่ตะไหนเนี่ยเปียวกงสู่บ่จะซ้ําบ่ขอบดีล่ะโอเคยาไว้ฉันก็พี่ต่อไว้ไอ้ไลฟ์อยู่ด้ว